ကျုပ်ရှင်ရဲ့ဆမာတော့အေဘီပါမဆိုတဲ့အမေရိကကရုံးဟာဘာကုန်းရေးဘတ်စကားလေးစီးပြီးတော့ဇာတိချက်ကြွေမွေးရမြေကိုပြန်လာတာကိုတွေ့ရမှာပါ။အဖဖြစ်သူဘီဘီကအဒီကိုဝမ်းသာအားရကြိုဆိုခဲ့ပြီးတော့နေစရာလေးချက်ချင်းပေးခဲ့ပါတယ်။အဒီရဲ့ခန်းလေးကသူငငယ်ကနေခဲ့တဲ့အချိန်ဘာမှတော့မပြောင်းလဲခဲ့ပါဘူး။ပရင်ဘောက်ကိုလှမ်းကြည့်လိုက်တော့ရှယ်လီနဲ့သူသားလေးတို့စော့ကစားနေတာကိုမြင်တွေ့ခဲ့ကြရပါတယ်။ဘီဘီကတော့သားလေးကြောင့်သာမဟုတ်ရင်ရှယ်လီကိုနှိမ့်ထုတ်လိုက်တာကြာပြီဆိုပြီးတော့အဒီကိုပြောနေခဲ့ပါတယ်။ညနေစာဆိုင်နဲ့အဖဖြစ်သူကဘဝသက်ကိုပြန်စားဖို့နဲ့အလုပ်လေးရှာဆိုပြီးအဒီကိုပြောခဲ့ပါတယ်။အတိတ်မှာစုမိုက်ခဲ့တာတွေအတွက်နောင်တလည်းရခဲ့သလိုအဖွားရဲ့ဇကားကိုနားထောင်ပြီးအက်ဒီကလည်းနောက်တည့်မှာလှုပ်သွားရှာခဲ့ပါတယ်။ဒါပေမဲ့ပြင်းမှုမှတ်တမ်းရှိနေတာကြောင့်အလုပ်ကလွယ်လွယ်မရခဲ့ပါဘူး။စိတ်ညစ်ညစ်တဲ့ပုံစံလေးမှာဝင်ကင့်နေတော့ဒါရွန်ကိုစားတဲ့တငယ်ချင်းဟောင်းတချို့နဲ့ပြန်ဆုံတွေ့ခဲ့ပါတယ်။တငယ်ချင်းဖြစ်တဲ့ဒါရွန်ကတော့မိသားစုလေးရနေပြီးတားငယ်လေးကလည်းဘောလုံးအသင်းမှာဝင်ကစားလို့နေပါတယ်။ကိုကတော့လက်ရှိမှာစခန်းမှာမြဲမူးနေတဲ့စခန်းမိုးဖြစ်နေပါပြီ။တငယ်ချင်းတွေကထောင်ကနေလွတ်လာတဲ့အက်ဒီအတွက်ဝမ်းသာကြောင်ပြောပြီးတော့အလုပ်ရှိသေးလို့ဆိုပြီးပြန်သွားချိန်မှာရှယ်လီကဘားကိုရောက်လာခဲ့ပါတယ်။အဒီရဲ့ဘေးခုံမှာဝင်ထိုင်လိုက်ပြီးတော့ဝူးညောင်တွေလာလို့တော့အဒီလည်းရေနံနေပြေးတူးလိုက်ပါတယ်။နောက်တည့်ရက်ရှယ်လီရဲ့အိမ်ရှိကိုရောက်နေတာကတော့အဒီရဲ့အဖွားပါ။အဒီလည်းဘာမှပြောမနေဘဲနဲ့အဲ့ရတဲ့ဝင်အိတ်နေလိုက်ပါတယ်။မနေ့ဆယ်နာရီလောက်မှာတော့ဘီဘီကဖျားချောင်းသွားမယ်ဆိုပြီးလာနှိုးခဲ့ပါတယ်။အဲ့လိုနဲ့အဒီအဖွားဘီဘီနဲ့ရှယ်လီရဲ့သားဆန်တို့ကဖျားချောင်းကိုဝတ်ပြုဖို့လာခဲ့ကြပါတယ်။ဖျားချောင်းနဲ့ရောက်လာတဲ့အဒီကိုတခြားသူတွေကထူးဆန်းသလိုဝိုင်းကြည့်ပြီးတော့အတင်းတွေလည်းတုံ့နေကြပါတယ်။ဝတ်ပြုဆူတောင်းပြေးချိန်မှာဒါလွန်နဲ့အဒီတို့စကားပြောရင်းနဲ့ဆန်တယောက်မင်းကလေးလိုဖြစ်နေတာကိုဒါလွန်သတိထားမိပါတယ်။အိမ်ပြန်ရောက်လာတဲ့အခါမှာဆန်ကိုဘီဘီကကစားတရာချိုးပေးလိုက်ပါတယ်။ဘီဘီကလိန်မာတဲ့ဆန်ကိုတော်လေးချစ်ရှာပါတယ်။နောက်တည့်မှာတော့ဝဲစရာပစ္စည်းလေးတွေစင်းရေးပေးပြီးတော့သွားဝယ်ခန်းခဲ့ပါတယ်။အဒီကဖွားစီကနေပတ်စံလက်ဖြန့်တောင်းရတာကိုအာနာရှက်ရွံ့နေမိပါတယ်။အိမ်ရှိကိုရောက်တော့ရှယ်လီတယောက်ရီးစားတဲ့နဲ့ထွက်သွားတာကိုမြင်လိုက်ရပါတယ်။ကုံဆုံတိုင်းမှာလုံသမားလုံနေတဲ့စာလေးတွေ့တော့အဒီကလည်းလုံပေးဖို့ပြောခဲ့ပေမဲ့ပြင်းမှုမှတ်တမ်းရှိနေတာကြောင့်လုံမရခဲ့ပါဘူး။အိမ်ရောက်လာတော့ဆန်ကဘီဘီရဲ့စပင်ကိုဖိပေးနေတာကိုတွေ့လိုက်ရပါတယ်။ရှယ်လီကဆန်ကိုထပ်ပြီးထားခဲ့ပြန်တာမူဆန်ကအိမ်မှာလာနေနေမယ်ဆိုပြီးတော့ဘီဘီကပြောပြခဲ့ပါတယ်။ဆန်ကဘာဘီရုပ်လေးတွေနဲ့ဆော့နေတာကြောင့်အက်ဒီကယောက်ျားလေးအယုံမဟုတ်လို့မစော့ဖို့ပြောပေမဲ့ဆန်ကတော့ဘာဘီရုပ်တွေကိုသာသဘောကျတဲ့အကြောင်းပြန်ပြောခဲ့ပါတယ်။ညသားစားချိန်မှာတော့ဘီဘီရဲ့လှုပ်ရပြီလားဆိုတဲ့မေးခွန်းကြောင့်အက်ဒီလည်းနေငယ်စိတ်ညစ်သွားခဲ့ပါတယ်။ပုံစံကိုတွားရင်းနဲ့ကျောင်းဆောင်လို့ခေါ်ထားတဲ့စာကိုတွေ့တာကြောင့်အက်ဒီလည်းနောက်ဆုံးအနေနဲ့စူးစမ်းကြည့်ဖို့ဆုံးဖြတ်ခဲ့ပါတယ်။နောက်တစ်ရက်မှာတော့ကျောင်းအုပ်တွေဖြစ်ကြတဲ့ Frontnet စစ်တို့စီမှာအင်တာဗျူးတွားပြခဲ့ပါတယ်။ဒီတစ်ခါလည်းပြစ်မှုမှတ်တမ်းရှိနေတာကြောင့်လုံးမခန့်ချင်ပေမဲ့အဒီကလိုရေနီယာတက္ကသိုလ်ကနေပညာသင်စုပါရထားတဲ့သူမျိုးအခွင့်အရေးပေးခဲ့ပါတယ်။အဲနောက်နောက်တည့်ရက်မှာတော့လှုပ်ဆင်းရပါပြီ။ဆန်ကလည်းအဒီလှုပ်ရတဲ့ကျောင်းမှာပဲကျောင်းတက်နေရပါ။ဆန်ကမင်းကလေးတငယ်ချင်းတွေနဲ့သာနေလေးရှိပါတယ်။ကျောင်းဆရာမမက်ဂီကလည်းဆန်ကိုအမြဲကာကွယ်ပေးလေးရှိပါတယ်။ဆန်နဲ့အဒီကတနင်္ဂနွေနေ့တိုင်းမှာဘီဘီနဲ့အတူတူဖျားကျောင်းသွားတက်ကြပြီးပျော်ရွှင်နေခဲ့ပါတယ်။ဒါမဲ့ပျော်ရီကအကြကြီးမခံခဲ့ပါဘူး။မိဘမဲဖြစ်နေတဲ့ဆန်ကိုကလေးသူငယ်စောင်းလျှော်ရေးကလာခေါ်ရာကျောင်းမှာဆန်ကိုမင်းကလေးငယ်တယောက်လိုမပြုတ်မှုစေခြင်းနဲ့ဘီဘီကလည်းဂီယာကိုခဏခေါ်သွားပေးခဲ့ပါတယ်။ခုတော့မနက်ခင်းမှာတော့ဆန်ဟာဘာဘီကတွန်းကြည့်နေတယ်လို့ဘာဘီရုပ်လေးတွေနဲ့ဆော့နေခဲ့တာကိုအက်ဒီတွေ့လိုက်ရပါတယ်။ဆန်ကဘီဘီအိပ်ပျော်နေတော့ဆိုပြီးပြောတာကြောင့်အက်ဒီခန်းထဲဝင်ကြည့်လိုက်တော့စိတ်မကောင်းစရာဘီဘီတယောက်ဆုံးပါနေခဲ့ပါတယ်။အများချေရတဲ့သူဖြစ်တာကြောင့်ဘီဘီရဲ့ဇာပနာကိုလူများကြီးတက်ရောက်ခဲ့ပါတယ်။ကျောင်းကလည်းအက်ဒီကိုခွင့်ရပေးခဲ့ပါတယ်။အိမ်ကိုရောက်လာတဲ့အခါမှာတော့ဆန်ကဘီဘီရဲ့မိတ်ကပ်ဘူးတွေနဲ့အလှပြင်ဆော့နေတာကိုတွေ့ပေမဲ့အက်ဒီကဘာမှမပြောဘဲပုံစံမှာသွားတောင်းနေခဲ့ပါတယ်။အရက်ကအက်ဒီရဲ့ဝေဒနာကိုကုသပေးနိုင်စွမ်းမရှိပေမဲ့တ냐တာကိုတော့ကောင်းကောင်းအိပ်ပျော်စေခဲ့ပါတယ်။နောက်တည့်မှာတော့ဆန်ရဲ့ပစ္စည်းတွေကိုတင်ပြီးတော့အထုပ်ပိုးတွေနဲ့အတူတူရဲစခန်းကိုထွက်လာခဲ့ပါတယ်။ကိုရဲ့ကူညီနဲ့ရှယ်လီကိုဆက်သွယ်ကြည့်ပေမဲ့မရခဲ့တာကြောင့်အက်ဒီကဆုံးဖြတ်ထားတဲ့အချိန်မိဘမဲ့ခရီးမှာဆန်ကိုထားရစ်ခဲ့လိုက်ပါတယ်။ဒါပေမဲ့စိတ်မချပြန်တော့အိမ်ကိုပဲပြန်ခေါ်လာခဲ့လိုက်တော့ဆန်ကိုစောင့်ရှောက်ဖို့ကအက်ဒီရဲ့တာဝန်ဖြစ်လာခဲ့ပါတယ်။ဆန်ကအိမ်မှာတိတ်တဆိတ်နေတတ်တယ်လို့ကြောင်းသွားဘူးလဲကိုရင်ပြင်ဆင်တက်နေတာကြောင့်အက်ဒီလည်းစိတ်မပူဘဲအလုပ်ကိုစိတ်ချလက်ချလုပ်နိုင်နေခဲ့ပါတယ်။တည့်မှာတော့ဆန်ရဲ့ဆီယမ်မာမက်ဂီကအိမ်မှာဆန်ဘလိုနေထိုင်လဲဆိုတာကိုလာကြည့်ရှုခဲ့ပါတယ်။ဘာဘီကတ်တွန်းကကြည့်နေတဲ့ဆန်ကိုတွေ့တော့ကတ်တွန်းတဲကလိုလိုက်တူခိုးနေမဲ့မက်ကီနားလေသွားခဲ့ပါတယ်။မိခင်ဖြစ်သူကခဏခဏပြစ်သွားတတ်တာမို့ဆန်မဖော်ပြစရာကတ်တွန်းရုပ်ရှင်လေးတွေပဲရှိတာပါ။မက်ကီကလည်းတစ်ခုခုဆိုကူညီရအောင်ဆိုပြီးသူ့ရဲ့ဖုန်းနံပါတ်ကို ADC ပေးထားခဲ့လိုက်ပါတယ်။ညနေတိုင်းမှာရှယ်လီကိုဖုန်းခေါ်ခဲ့ပေမဲ့ဆက်ကအမြဲတမ်းပိတ်ထားလျက်ပါ။အက်ဒီကိုရန်ကလည်းဖာတဆိုးဖြစ်ဖွားလက်ထဲမှာကြီးပြင်းလာရတာမို့ဆန်ရဲ့အပေါ်မှာကိုချင်းစာနာမိခဲ့ပါတယ်။မိသားစုဓာတ်ပုံအဟောင်းလေးကိုဖွင့်ကြည့်ရင်တစ်ချိန်ကဘောလုံးသမားဘွားလေးကိုပြန်ပြီးသတိရနေခဲ့မိပါတယ်။တင်းမာဆန်ကိုကြောင်းလိုက်ပို့ရင်းနဲ့ကတ်တွန်းကားကြည့်ရတာကြိုက်လားဆိုပြီးမေးခဲ့ပါတယ်။ဆန်ကလည်းမေးဝယ်ပေးထားတာမျိုးကြိုက်တယ်ဆိုပြီးဖြေခဲ့တယ်လို့သူ့မေးဝယ်ပေးထားတဲ့ဘာဘီလေးတွေပါတဲ့ထမင်းပူးလေးကိုထုတ်ပြခဲ့ပါတယ်။ကြောင်းရွာချိန်မှာကိုရဲ့ဇနီးတဲ့ဖြစ်တဲ့လူစီကရောက်လာပြီးဆန်ကသူ့ရဲ့သမီးအမလီနဲ့အတူတူစော်ကစားနေတာကိုစိတ်မရှိပါနဲ့ဆိုပြီးလာပြောခဲ့ပါတယ်။အဲဒီကလည်းကလေးတွေပြောပါစေဆိုပြီးပြောတာကြောင့်ကြောင်းစင်းချိန်မှာဆန်နဲ့သူ့သမီးအတူတူစော်လို့ရအောင်အင်ခေါ်သွားခွင့်ပေးဖို့ခွင့်တောင်းခဲ့ပါတယ်။ညနေမှာတော့လူစီရဲ့အိမ်မှာဆန်ကိုသွားကြုံရင်အိမ်ထဲခေါ်ဖို့ဖိတ်တာကြောင့်အဲဒီလည်းကော်ဖီဝင်တောက်ခဲ့ပါတယ်။အဲ့ဒီတတိထားမိလိုက်တာကဆန်ဟာအမီလီကိုချစ်ကြိုက်နေတယ်ဆိုတာကိုပါကလေးတွေများတွေ့ချက်ဗျာအဲ့လိုနဲ့အဒီလည်းအကြံတစ်ခုရခဲ့ပြီးဘောလုံးပွဲသွားပြခဲ့ပါတယ်မက်ဂီလည်းဘောလုံးပွဲကိုရောက်နေတာကြောင့်ပွဲတူကြည့်ဖို့ခေါ်ခဲ့ပါတယ်လက်ရှိကစားသမားတစ်ယောက်ကတစ်ချိန်ကအတင်ထားတဲ့ဆန်ရင်ကိုချိုးပြက်ထားသူလဲပါလာမှုပွဲကောင်းလေးတစ်ပွဲဖြစ်နေခဲ့ပါတယ်ပ
ဘွဲ့ကျင်အတွင်းမှာဒါလွန်ကရောက်လာပြီးတော့ရှယ်လီကအမြဲပြဿနာရှာတဲ့ဒါကြောင့်စိတ်ဝင်စားနေဆိုပြီးတိုးတိုးလေးလာပြောခဲ့ပါတယ်ဘောလုံးပွဲပြေးချိန်မှာတော့ဆန်ကိုအိမ်ပို့ခဲ့ပြီးအဲဒီကတငယ်ချင်းတွေနဲ့အတူတူသွားတောက်ခဲ့ပါတယ်ဒါရွန်စားနောက်နေတာကိုကျောင်းဝကြီးအစ်ကာတိတ်သဘောမတွေ့ခဲ့တာကြောင့်အလိမ်မာသုံးပြေးဆိုင်ပြန်ခေါ်ထုတ်လာလိုက်ပါတယ်နောက်တစ်ရက်မှာတော့အက်ဒီနဲ့ဆန်ကမက်ကီနဲ့အတူတူဘိုးလင်းသွားဆော့ခဲ့ကြပါတယ်ဆန်ကဘိုးလင်းဆော့ရတာကိုပြောနေတယ်လို့အက်ဒီနဲ့မက်ကီကလည်းစကားတွေကောင်းနေခဲ့ပါတယ်မက်ကီကလည်းတစ်ချိန်လုံးကသူ့မင်္ဂလာပွဲပြစ်ခဲ့ရတဲ့အကြောင်းလေးကိုရင်ဖွင့်လာခဲ့ပါတယ်မဂီကကလေးချစ်တဲ့တာကြောင့်ကျောင်းဆီယာမအလုပ်ကိုဝင်လုပ်ကင်နေတာပါ။နောက်ရက်လှုပ်သွားချိန်မှာတော့ဒါလွန်စားနောက်တန်တာကိုရှင်းပြရင်အဒီကစစ်ကိုတောင်းပန်ခဲ့ပါတယ်။တစ်ဖက်မှာဖရော့ကလည်းအင်ဒိုဒိန်းနဲ့အဆင်ပြေလားဆိုပြီးဆန်ကိုခုံမိခဲ့ပါတယ်။ဆန်ကတော့ဘာကိုမေးချင်တာလဲနားမလည်တာကြောင့်ဘာမှပြန်မဖြေခဲ့ပါဘူး။ကျောင်းပေးရဲ့တိုင်းမှာလည်းယက်စကန်ကိုသွားပြီးတော့ရှယ်လီနဲ့ဆက်သွယ်ရဖို့ကြိုးပမ်းခဲ့ပေမဲ့လည်းဆက်သွယ်ကတော့မရခဲ့ပါဘူး။တရပြစ်တရဆန်နဲ့အဒီတို့တူတူနေလာရင်တန်ရုံးစင်လည်းတွေ့လာခဲ့ကြပါတယ်။အဒီလည်းကောင်းကောင်းဆောက်ရှောက်တယ်လို့ဆန်ကလည်းလိမ်မာရေးချရှိတာကြောင့်ပြဿနာကအထူးတည်းလည်းရှိမနေခဲ့ပါဘူး။ဆန်ရဲ့မွေးနေ့ပွဲမှာအမလီနဲ့မက်ကီတို့ပါရောက်လာခဲ့ပြီးအက်ဒီကတော့ယူကူလီလီလေးလက်ဆောင်ပေးတာကြောင့်ဆန်လည်းအရန်ပျော်ရွှင်နေခဲ့ပါတယ်။ဆန်နဲ့အမလီတို့ဆော်ကစားနေကြတော့မက်ကီကအက်ဒီစီကိုလာခဲ့ပြီးအက်ဒီရဲ့မိခင်ကြောင့်လာမိခဲ့ပါတယ်။အက်ဒီကလည်းသူ့ရဲ့မိခင်ကသူ၅နှစ်သားအရွယ်ကလေးကအင်ကနေထွက်သွားတဲ့အကြောင်းပြောပြလိုက်ပါတယ်။မက်ကီလည်းအချိန်မလွန်ခင်ပြောစရာလေးရှိလို့ဆိုပြီးဘီဘီရဲ့ရှေ့နေစီကနေရလာတဲ့စာကိုပြခဲ့ပါတယ်။စာထဲမှာဘီဘီဟာသူ့ရဲ့ပိုင်ဆိုင်သမျှကိုဖျားเจ้าမှလူဒန်းထားခဲ့တာပါ။ရှေ့နေနဲ့တွေ့တွေ့လိုက်မှရသုံးဆက်အတွင်းမှာအင်ကိုရောင်းချသွားမယ်ဆိုတာကိုသိလိုက်ရပါတယ်။အဲ့လိုနဲ့အဒီလည်းရ30အတွင်းအိမ်သက်ရှာခွေဖို့ပြင်ဆင်ရပါတယ်။အဲ့ဒါတွေကိုတော့ကလေးဖြစ်တဲ့ဆန်ကသိနားမလဲပဲကတ်တုန်းကဆိုရင်စော့နေရင်းနဲ့နီနီစေပါ။အဒီကလည်းဘာဘီကတ်တုန်းကားလေးတွေဟာယောက်ျားလေးတွေအတွက်မဟုတ်တာကြောင့်မကြည့်ဖို့ပြောပေမဲ့ဆန်ကတော့သူကြိုက်လို့ဆိုပြီးကြည့်မြဲကြည့်နေစေပါ။ဟော်လိုဝင်းပွဲတော်တဲ့ဝတ်စုံသွားဝယ်ပြီးတော့ဆန်ကဘာဘီဝတ်စုံလေးဝယ်ခဲ့ပါတယ်။အဖွားကြီးတယောက်ကယောက်ျားလေးကိုဘလိုတွေဝယ်ပေးနေတာလဲဆိုပြီးအဒီကိုလာပြောတော့ဆန်ကအဖွားကြီးကိုဘာလို့လုပ်ဝင်မပါနဲ့ဆိုပြီးအော်ဆဲလိုက်တာကြောင့်အဒီလည်းဒါမှငါသားဆိုပြီးချီးကျူးလိုက်ပါတယ်။မင်းမီဝတ်စုံကြီးနဲ့အကြောင်းကိုရောက်လာတာကိုမက်ဂီကမြင်သွားတယ်လို့အတန်းပေါ်တွေကလည်းဆန်ကိုစားနောက်ကြပါတယ်။ဒါမဲ့မက်ဂီကမင်းသားဝတ်စုံလေးဝတ်ပြီးဆန်နဲ့အတူတူတွဲကားခဲ့တာကြောင့်ဆန်လည်းအရန်ပျော်ရွှင်နေခဲ့ပါတယ်။ညနေမှာတော့မက်ဂီနဲ့ဆန်တို့အတူတူအိမ်ပြန်လာခဲ့ကြပါတယ်။အက်ဒီကလည်းညစာလုပ်ပေးပါတယ်။ဆန်ကစားနေတော့အက်ဒီနဲ့မက်ဂီတို့ညစာအတူတူစားရင်မက်ဂီကအက်ဒီရဲ့အတိတ်အကြောင်းကိုမေးခဲ့ပါတယ်။ပြောပြဖို့ခက်ပေမဲ့အက်ဒီကပြောပြခဲ့ပါတယ်။အဲဒီဟာတစ်ချိန်ကထိုးချွန်ကြောင်းသားတယောက်ဖြစ်တယ်လို့ဘောလုံးအသင်းမှလည်းအဓိကကစားရတဲ့သူပါ။ဒီမှာတော့အဒီကိုမနာလိုတဲ့အကောင်ကြီးကြီးမိရှိရှိတကောင်ရဲ့သားကညဘက်ကြီးအိမ်ထဲခိုးဝင်ခဲ့ပြီးတော့အဒီရဲ့ဆုတွေနဲ့ပတ်စံတွေကိုလာခိုးယူခဲ့ပါတယ်။အဒီလည်းပြန်တိုက်ခိုက်ရင်လက်လွန်ကျွတ်တုံတွေဖြစ်ကုန်ပြီးနောက်ဆုံးမှာတော့လက်စားတဲ့တရားသူကြီးကြောင့်ဂျေးတဲ့အောင်းလိုက်ရပါတယ်။အမလီနဲ့ဆန်တို့ကလည်းနောက်ဆုံးတငယ်ချင်းတွေဖြစ်နေတာမို့ဆန်ကလည်းစိတ်ချနေခဲ့ပါတယ်။အလုံနာချိန်မှာကလေးကိုဘလို့ထိန်းရမလဲဆိုတာကိုလည်းအွန်လိုင်းပေါ်ကနေရှာဖွေလေ့လာနေခဲ့ပါတယ်။ညနေခင်းမှာတော့မက်ဂီနဲ့ဒူဒူဖျားချောင်းကိုလူရမဲ့ပစ္စည်းတွေကိုသိမ်းနေတော့ဆန်တယောက်ငိုယူပြီးအိမ်ကိုပြေးလာခဲ့ပါတယ်။ဒါလွန်နိုင်ကျင်းလိုက်တာတိလိုက်ရတော့ချက်ချင်းဘားကိုထွက်သွားခဲ့ပြီးဒါလွန်ကိုနေရင်နေအုပ်ပြီးတော့သူ့သားကိုလုံးဝမထီဖို့တတိပေးခဲ့ပါတယ်။ကိုကဝင်တာပြီးသူ့ရဲတိုင်ပေးမယ်ဆိုတာကြောင့်အက်ဒီလည်းစိတ်လျှော့ပြီးအိမ်ပြန်လာခဲ့လိုက်ပါတယ်။အိမ်ရောက်လာတော့မက်ဂီကပြဿနာဖြစ်လာတိုင်းမှာဒေါသကိုရှည်တမ်းမတင်ဖို့အက်ဒီကိုပြောပြမယ်ပြောမရတာကြောင့်ပြန်သွားခဲ့ပါတယ်။နောက်တစ်ရက်မှာတော့ဒါလွန်ကလူစိုးဆိုပြီးတော့ဆန်ကိုနှစ်သိမ့်ပေးနေမင်းသမီးပုံအတူတူဆွဲခဲ့ကြပါတယ်။အဲဒီနောက်ညအချိန်မှာအိမ်ကိုရှယ်လီပြန်ရောက်လာခဲ့ပါတယ်။အက်ဒီကပြန်ထည့်မပေးခြင်းပေမဲ့မိခင်ရင်းဖြစ်တာကြောင့်အချိန်တိုင်းလာလည်နိုင်တယ်ဆိုတာကိုပြောရင်ဆန်ကိုရှယ်လီနဲ့ထည့်ပေးလိုက်ပါတယ်။ဆန်မရှိတော့အလုပ်ကိုပဲအာယုံဆိုင်ခဲ့တယ်လို့မက်ဂီစီကိုလည်းပြန်သွားခဲ့ပါတယ်။ဆန်ကိုရှယ်လီလာခေါ်သွားတဲ့အကြောင်းပြောပြလိုက်တဲ့အခါမှာမက်ဂီကအယံအော်နေခဲ့ပါတယ်။နောက်တစ်ရက်မှာတော့ဆန်တယောက်အင်ရှိခုံမှာလာထိုင်နေတာတွေ့လိုက်ရပါတယ်။ရှယ်လီရဲ့ဘဲတဲ့ဂျယ်ရီကဆန်ရဲ့ထမင်းဘူးကိုလွတ်ပစ်လိုက်တာပါ။ကြောင်းလိုက်ပို့ချိန်မှာဆန်ကသူနဲ့သူ့မိကဂျယ်ရီနဲ့တူတူတခြားမျိုးကိုသွားတော့မှမို့ကြောင်းလဲပြောင်းရတော့မယ်ဆိုပြီးပြောပြလိုက်တော့အက်ဒီလည်းစိတ်ထဲမှာအတော်လေးထိုင်းသွားခဲ့ပါတယ်။နောက်တစ်ရက်မှာဂျယ်ရီကိုတွေ့လိုက်ရတော့ဂျယ်ရီရဲ့ပုံကလူကောင်းပုံပေါ်မနေပါဘူး။အဲတော့မှတီးလိုက်ရတာကဂျယ်ရီကဆန်ကိုကလေးဆောင်ရှောက်ရေးဂေယာမှာတွားရောက်စားခဲ့တယ်ဆိုတာကိုပါတိတိချင်းမှာပဲဂီယာကိုချက်ချင်းလိုက်သွားခဲ့ပြီးဆန်ကိုသွားခေါ်ပေးမယ်ဂီယာအကြောင်းအကခွင့်မပြုခဲ့ပါဘူးဆန်ကိုပြန်ခေါ်ချင်ရင်တော့တရားဥပဒေအရရင်ဆိုင်ရတော့မှာပါဒီတစ်ခါမှာတော့ဆန်ကိုမထိခိုက်စေလိုတာကြောင့်အက်ဒီလည်းတရားရုံးကိုသွားဖို့ဆုံးဖြတ်လိုက်ပါတယ်အိမ်ပိုင်မရှိငွေကြေးမပြည့်စုံတဲ့အက်ဒီကကလေးကိုငွေစားခွင့်မရခဲ့ပါဘူးဒါမဲ့တရားသူကြီးကငယ်သေးတဲ့ကလေးဟာမိခင်နဲ့ပဲအတူရှိတဲ့နယ်ဆိုပြီးတော့ရှယ်လီတို့လက်ထက်ပြန်အပ်ခဲ့ပါတယ်နေ့တိုင်းလိုလိုဂျယ်ရီနဲ့ရှယ်လီတို့စကားများနေတာကိုတစ်ဖက်ကနေအက်ဒီအမြဲကြားနေခဲ့ပါတယ်လုံးဝမကြည့်ရနိုင်တော့တဲ့ဆုံးအက်ဒီကဆန်ကိုခေါ်ပြီးအဝေးထွက်ပြေးခဲ့ပါတယ်မက်ဂီကအက်စီကိုဖုန်းခေါ်ခဲ့ပြီးဆန်ကိုပြန်ပြီးဆွဲတယ်ဆိုပြီးဖော်လိုမော်ရှယ်လီကရဲတိုင်လိုက်တာကြောင့်ဘေးမှမသွားဘဲအိမ်ပြန်ဖို့ပြောခဲ့ပါတယ်။ပြန်ရောက်တာနဲ့အက်ဒီလည်းချက်ချင်းဖန်ခံလိုက်ရပါတယ်။ဆန်ကတော့အက်ဒီကိုခေါ်မသွားဘူးနဲ့ရှယ်လီကသူ့ကိုမချစ်ပဲအက်ဒီကသာချစ်တဲ့အကြောင်းကိုပြီးတော့ရဲတွေကိုပြောပြနေခဲ့ပါတယ်။အချုပ်ထဲမှာတရက်နေပြီးမှတော့ကိုကအက်ဒီကိုလာလွတ်ပေးခဲ့ပါတယ်။ရှယ်လီကစိတ်ပြောင်းသွားပြီးအမှုပိတ်လိုက်တာကြောင့်ပါ။အက်ဒီအိမ်ပြန်ရောက်လာတော့မက်ဂီနဲ့ဆန်တို့အတူတူရောက်လာကြပြီးစကားပြောနေကြတော့ရှယ်လီကအချိန်ဒီလာကြည့်ခဲ့ပါတယ်။သူရဲ့သားပေါ်မှာနွိနွိထွိထွိဆက်ဆံပေးနေတာကိုမြင်ရပြီးတဲ့အခါမှာတော့အားလုံးကိုရှယ်လီသဘောပေါက်သွားခဲ့ပါတယ်။ဆန်ကိုချစ်တဲ့ကြောင့်ပြောရင်တာမီးနှစ်ယောက်ဖက်လိုက်ကြပြီးတော့ရှယ်လီကတခြားမျိုးကိုထွက်ခွာသွားခဲ့ပါတယ်။ရုပ်ရှင်ရဲ့နောက်ဆုံးပိုင်းမှာတော့အက်ဒီကဆန်ရဲ့တရားဝင်မွေးစားဖခင်ဖြစ်ခွင့်ရသွားခဲ့ပါတယ်။ BB ရဲ့ပိုင်ဆိုင်မှုတွေကိုလည်းအတင်းတော်စီမှာလူတန်းလိုက်ပြီးအင်တက်လေးကိုအက်ဒီဆန်နဲ့မက်ကီတို့အတူတူပြောင်းရွှေ့သွားကြရင်ရုပ်ရှင်လေးလည်းပြီးဆုံးသွားခဲ့ပါတယ်။
လူကြီးတွေတောင်မှချက်ချင်းမြစ်တာနဲ့ထိတွေ့လာတဲ့အခါနူးညံ့သွားတဲ့အကြောင်းကိုပုံဖော်ထားတဲ့ရုပ်ရှင်လေးဖြစ်ပါတယ်။အဆုံးထိနားဆင်ပေးကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုထုတ်ပြန်ကျေးဇူးတင်ရှိပါတယ်ခင်ဗျာ။